အားလုံးမင်္ဂလာပါ Java L2AM Program ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာညီထွန်းပါဒီဗီဒီယိုတင်ခန်းစာလေးကတော့ကျွန်တော် Java မှာရှိနေတဲ့ Array တွေနဲ့ပတ်သက်တဲ့တင်ခန်းစာဖြစ်ပါတယ် Array ဆိုတာကတော့ Variable တစ်ခုထဲမှာတန်ဖိုးတွေကိုအများကြီးထည့်ထားနိုင်အောင်ပြုလုပ်ထားတဲ့နည်းလမ်းကိုခေါ်ခြင်းဖြစ်ပါတယ်ပုံမှန်ဆိုရင်တော့variable တစ်ခုထဲမှာဆိုရင်တော့တန်ဖိုးတစ်ခုပဲထည့်လို့ရတာဖြစ်ပါတယ်။ဒါပေမဲ့တန်ဖိုးတစ်ခုထပ်ပို့ပြီးတော့ထည့်ထားခြင်းနဲ့ဆိုရင်တော့ array ကိုအသုံးပြုလို့ရပါတယ်။ array တစ်ခုထဲမှာဆိုရင်တော့တူညီတဲ့ data type တွေကိုပဲစုပြီးမှထည့်ထားနိုင်ပါတယ်။ဥပမာ integer array တစ်ခုမှာဆိုရင်တော့ integer တန်ဖိုးကလွဲပြီးတော့အခြားဘယ် data type ကိုမှထည့်လို့မရပါဘူး။array တစ်ခုဖန်တီးခြင်းနဲ့ဆိုရင်တော့ဖန်တီးခြင်းနဲ့ data type keyword ရဲ့နောက်မှာ square brackets လို့ခေါ်တဲ့လေးတောင်ကွင်းလေးရေးပေးရပါတယ်။ဥပမာ integer array ဖန်တီးမယ်ဆိုရင်တော့ integer ရေးပြီးတော့နောက်မှာဆိုရင်တော့လေးတောင်ကွင်းလေးရေးရပါတယ်။အဲ့ဒီလေးတောင်ကွင်းရဲ့နောက်မှာဆိုရင်တော့ array ရဲ့နာမည်လာပါတယ်။ array တစ်ခုဖန်တီးပြီးသွားပြီဆိုရင်ကြိုတင်ပြီးတော့လည်းသူ့ရဲ့initial တန်ဖိုးတွေကိုထည့်ပေးထားလို့ရပါတယ်ထည့်ပေးရမယ့်တန်ဖိုးကိုတော့တွန့်ကွင်းထဲမှာထည့်ရေးပေးရပါတယ်တန်ဖိုးတစ်ခုနဲ့တစ်ခုကြားထဲမှာတော့ comma လေးချပေးရပါတယ် array တစ်ခုဖန်တီးပြီးတော့တန်ဖိုးတွေလည်းထည့်ပြီးသွားပြီဆိုရင်တော့အဲ့ဒီ array ထဲမှာရှိနေတဲ့တန်ဖိုးတွေကိုပြန်ယူဖို့လိုပါလိမ့်မယ်အဲ့ဒါလို့ဆိုရင်တော့ array တစ်ခုထဲမှာရှိနေတဲ့တန်ဖိုးတွေကို index value တွေနဲ့ပြန်ညွှန်းပြီးတော့ယူရပါတယ်ဆိုတော့ index value တွေကိုတော့တောင့်ကွင်းထဲမှာထည့်ပြီးတော့ညွှန်းရမှာဖြစ်ပါတယ် index value ကတော့တုံညာကနေစတာဖြစ်ပါတယ်အဲအားကြောင့်ပထမဆုံး array ထဲကိုထည့်လိုက်တဲ့ value က index value အနေနဲ့ပြန်ညွှန်းမယ်ဆိုရင်တော့ index value 0ဖြစ်မှာဖြစ်ပါတယ်ဥပမာ array name လေးတောင့်ကွင်း0လို့ရေးလိုက်တယ်ဆိုရင်တော့ပထမဆုံး array ထဲမှာရှိနေတဲ့တန်ဖိုးကိုညွှန်းပြီးတော့ပြန်ခေါ်လိုက်တာဖြစ်ပါတယ် array ထဲမှာရှိနေတဲ့တန်ဖိုးတွေကိုလည်းပြောင်းလို့ရပါတယ်။ပြောင်းချင်တယ်ဆိုရင်တော့ပြောင်းချင်တဲ့တန်ဖိုးရှိတဲ့နေရာကို index number နဲ့ပြန်ညွှန်းပြီးတော့ပြောင်းလို့ရပါတယ်။ဥပမာ index 1မှာရှိနေတဲ့တန်ဖိုးကိုပြောင်းချင်တယ်ဆိုရင်တော့ array names 4001 equal to တန်ဖိုးအတိတ်ကိုထည့်ရေးလို့ရပါတယ်။အဲ့ဒီလိုဆိုရင်တော့ index 1မှာရှိနေတဲ့တန်ဖိုးကအတိတ်ပြောင်းသွားမှာဖြစ်ပါတယ်။array တစ်ခုကိုကြီးညာတဲ့အခါမှာ၄တောင်ကွင်းတစ်ခုတည်းနဲ့ကြီးညာထားတယ်ဆိုရင်တော့အဲ့ဒါကို one dimensional array လို့ခေါ်ပါတယ်။နောက်ထပ်ကွင်းထပ်ထည့်လိုက်မယ်ဆိုရင်တော့ two dimensional array ဖြစ်သွားမှာဖြစ်ပါတယ်။အဲ့ဒီလိုဆိုရင်တော့တန်ဖိုးတစ်ခုကို index number နှစ်ခုနဲ့ညွှန်းရမှာဖြစ်ပါတယ်။ဥပမာ integer ၄တောင်ကွင်းနှစ်ခု a လို့ရေးလိုက်တယ်ဆိုတာကတော့ a ဆိုတဲ့ two dimensional array တစ်ခုကိုဖန်တီးလိုက်တာဖြစ်ပါတယ်။တူထဲကိုထည့်ရမယ့်တန်ဖိုးတွေကိုလည်းတွန့်ကွင်းနှစ်ထပ်သုံးပြီးတော့ထည့်ရပါတယ် 2 dimensional array မှာမဟုတ်ပါဘူးနောက်ထပ်၄တောင်ကွင်းတွေကိုထပ်ထည့်လိုက်မယ်ဆိုရင်တော့နောက်ထပ် dimension အတိထပ်တိုးလိုက်တာဖြစ်ပါတယ်အဲ့ဒီလိုမျိုး dimension အများကြီးထပ်ထည့်ပြီးတော့ array တွေကိုဖန်တီးတာကိုကြတော့ multi dimensional array လို့ခေါ်ပါတယ်ဒီဗီဒီယိုတင်ခန်းစာလေးကတော့ array တွေကိုဘယ်လိုမျိုးကြီးညာရတယ်လဲဘယ်လိုမျိုးအသုံးပြုရတယ်လဲနောက်ပြီးတော့ array တွေကို dimension အများကြီးကြီးညာလို့ရတယ်ဆိုတဲ့အကြောင်းပြောတော့ခဲ့ပါတယ်အဒီတင်ခန်းစာကိုတော့ဒီမှာပဲအဆုံးတက်လိုက်မယ်အားလုံးကိုကျေးဇူးတင်ပါတယ်